မင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြမယ့်ဆောင်းပါးလေးရဲ့နာမည်ကတော့ထမိန်နဲ့ကျန့်ဖနက်နဲ့တနတ်နဲ့ဆိုတဲ့ဆောင်းပါးလေးဖြစ်ပါတယ်ထမိန်နဲ့ညံ့ဖနက်နဲ့တနတ်နဲ့သူတို့နေတဲ့ရွာကအသက်အန္တရာယ်မလွန်ကြုံတော့လို့စွန့်ခွာလာရပြီအညာဒီတာကတွေ့တဲ့အတိုင်းပဲအပြင်ဒီကကျူးတူကျဲတယ်။နောက်လာလို့ဆိုရင်အခုမြင်ရတဲ့အရွက်တွေတောင်ရှိပါတော့မလား။စစ်မိတ်စာတွေလာရင်ပုံးစီယာခုစီယာတစ်ပင်ကြီးတွေခြုံကြီးတွေညားတဲ့နေရာလေးမဟုတ်ဘူး။အညာဒီသဆိုတာအစားအသောက်တွေကအောက်ပြည်အောက်ရွာလိုအမျိုးစုံရှိလာတယ်မဟုတ်ဘူး။ရေကအစာရှားတဲ့အရက်ရွှေဘော်ပေါ်စွန်းအိုစန်းစကားစပားထွက်တဲ့သခိုင်းတိုင်းကိုလေစစ်တပ်ကနေ့စဉ်နဲ့အမျှလာပြီးတိုက်နေတယ်။သခိုင်းတိုင်းမှာအိမ်တွေလေရီမကဆက်ရကန်းစနေပါမိအရှုခံနေရတယ်။အညာစစ်ပေးရှောင်းတွေတနေ့တစ်တနေ့ညာများလာတယ်။သူတို့တွေတနေ့တနေ့ဘလို့များချော်ဖြတ်နေကြရရှာမလဲ။စိမေစာရီလူသက်သမားတွေလာရင်ဘယ်နေရာမှာဘလို့ဘုံဘာတွေဘလို့စားတော့ညဘက်ရောက်ရင်ရောဘလို့တွေများအိတ်နေကြလဲညာသူလေးတယောက်ပါအညာသူလေးဟာမတက်တာလို့တနတ်လွယ်ထားရတဲ့တာမန်ရက်သူညာသူမလေးပါသူကထမိန်နဲ့ညဖနတ်နဲ့တနတ်နဲ့အညာသူလေးကတနတ်လွယ်ထားတယ်ဆိုတော့ဒါအသက်အန္တရာယ်တွေကိုကာကွယ်ဖို့ပေါ့ဒါကိုကြည့်ခြင်းအပြင်အညာသူလေးဟာစိတ်ထက်ပြင်းထန်နေရဲရင်လာတယ်ဆိုတာသိတိုင်းရှုံးပြင်းနေမိငယ်ရေအညာသူလေးက PDF မဟုတ်လို့ PDF ဝစ်စုံကိုမှွေထားဘူးအညာသူလေးရဲ့ရှေ့မှာPDF ဝစ်စုံနဲ့ရဲဘော်နှစ်ယောက်ရှိတယ်။ PDF တစ်ယောက်ကပစ္စည်းတွေထည့်ထားတယ်။နောက်တစ်ယောက်ကခလေးလေးကိုထမ်းပြီးခီးဆက်နေတယ်။ခလေးလေးကလမ်းလျှောက်နိုင်တဲ့အရွယ်ပါ။လမ်းလျှောက်နိုင်တဲ့အရွယ်ခလေးလေးကိုထမ်းထားကလေးကဒီခီးကအတော်ဝေးပုံရတယ်။ PDF တွေကသူတို့တက်ဆန်းသမျှပြည်သူတွေကိုကာကွယ်ဆောင်ရှောက်ပေးနေတယ်။သူတို့ရင်ဘတ်တွေဟာပင်ပန်းနေကြပြီမဲ့တိတ်ပြီးနှွေးထွေးတယ်။ဒီတပ်ပုံဟာရင်နှင်းစရာဝမ်းနည်းစရာအားတက်စရာလေးစားစရာပြီးတော့ငါတို့ပြည်သူတွေဘာလို့ဒီစစ်ဖက်နှက်အောက်ကရုံးထွေးရတယ်လဲဆိုရဲအတွေးရစီခွန်အားယုံကြည်မှုမျောလင့်တဲ့ဘဝရှင်တန်ဖို့အတိုင်းတက်ရမယ်ဆိုတာကလွဲပြီးငါတို့မှာဖြည့်ချင်စရာလမ်းနေမရှိဘူးငါတို့အောင်လဲကတေချာပေါက်ဆောက်နေတယ်ရန်သူတွေကကြောက်ရွံ့နေကြတယ်ဒါနောက်ဆုံးတိုက်ပဲကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ဗုဒ္ဓဦးနေ့တိုင်းဗုဒ္ဓဦးနေ့တိုင်းမှာလည်းဒီမရဲ့ကိုယ်တိုင်ညှိထားတဲ့ဆောင်းပါးလေးတွေကိုဖတ်ပြမှာမို့နားကျင်ပေးကြပါရှင်ကျေးဇူးတင်ပါရှင်